ခနာတို့အောက်တန်းစားစိတ်မွေးနေတဲ့ပြည်ခနာတို့အိုက်တက်မတော်ဟာခနာတို့တော့အိုက်တက်တွေကြာဆုံးမှာကြာဆုံးမှာနော်ခနာတို့အောက်တန်းစားစိတ်ညနာမွေးအဲ့လိုအားလုံးမိလာပါထုံးစံနေကျွန်တော်ကတော့ဒီပြည်ပါကဲဟုတ်တာကျွန်တော်ဒီနေ့ကတော့မတ်လ၈ရက်နေ့ကျွန်တော်တို့ကထုံးစံတာပဲနောက်မှာဗီဒီယိုဖိုင်လေးမလာရင်ကျွန်တော်တရေကောင်းလေးတွေစပြောရမယ်ဆိုရင်ကျွန်တော်မနေ့ကတနေတဲ့နေ့ခစ်သက်ကဖော်ပြချက်အရဆိုရင်တော့၁၀ခွေးကောင်ကြီး၁၈ဦးပဲမွားဖြစ်သွားပြီးတော့၁၈ဦးဆိုတော့ကျွန်တော်မော်တော်မတွေနဲတယ်လို့မထင်လိုက်ပါနဲ့ကျွန်တော်တို့ကချင်ပြည်နယ်မိုးမောင်းမြို့မှာကျွန်တော်အသေးများပါမယ်ကချင်ပြည်နယ်ဝိုင်းမောင်းမှာကျွန်တော်အသေးများပါမယ်မန္တလေးတိုင်းတပိတ်ချင်းမြို့မှာအသေးများပါမယ်ဒီကျွန်တော်စကိုင်းတိုင်းကဏီမြို့နယ်မှာတော့၁၈ဦးအရှင်ဖမ်းမိတယ်ဆိုကျွန်တော်ခစ်သက်ကတော့ဖော်ပြထားတယ်ဆိုတော့ကျွန်တော်အသေးများမဆိုတဲ့နေရာတော့ကျွန်တော်မော်တော်မတွေမနေရတိကျတဲ့အတိုင်းပဲ0307ကျွန်တော်တို့ KNA ရစစ်စီရေးစဖို့တဲ့အချိန်မှာကျွန်တော်တက်စကန်9ခုကိုတိတ်စီရမိပြီးတော့အပါအသာဆစ်ခိုးတယ်တော့ကျွန်တော်ဒီနေ့နောက်မှာဗီဒီယိုဖိုင်ထဲမှာလည်းကြည့်သွားဖို့ရှိပါတယ်အဲ့တော့ဒါကျွန်တော်ဒီနေ့နောက်မှာတရင်ကောင်းလေးတွေကတော့လင်းကားဖို့လောက်ရှိပါတယ်အဲ့တော့ဒါကျွန်တော်မနေ့ကညပြောခဲ့တဲ့အတိုင်းပဲကဲအပါကတော့ဒီအချိန်မှာတော့တော်တော်လေးကိုအယူမီဝိုင်းဖြစ်နေပြီထင်ပါတယ်ဟိုကတက်တည်လိုက်ဒီကတက်တည်လိုက်နေဆိုတော့ကျွန်တော်မနေ့က Facebook မှာဒီကိစ္စနဲ့ပတ်သက်လို့စာပါလေးတစ်ပတ်ကျွန်တော်တွေးထားပါတယ်ကျွန်တော်ဖတ်ပြပါမယ်အဲ့တော့တဝုံဝုံတိုင်းနဲ့ကွမ်ဘောကတက်ပြီးတော့တီးလိုက်ထုံးမြနိုင်ကတက်ပြီးတော့တီးလိုက်တာကြုံကြားကတက်ပြီးတော့တီးလိုက်เนาะဒါကျွန်တော်လေးချဝင်းကတက်ပြီးတော့တီးလိုက်ဘောကျော်ရဲကတက်ပြီးတော့တီးလိုက်ရေးဘလူးကတက်ပြီးတော့တီးလိုက်နေတီးဝင်းကြီးကလက်ကိုမလဲဦးတဲ့အဖအကြီးတဲ့အဲ့တော့ဒီကြားရဲ့ဒီကျွန်တော်တို့နှင်းသမားကြုံဆိုးဦးနဲ့ဘာသာသမားကြုံမြင့်မရလဲမှုတ်ကုန်မှုတ်နိုင်တော့ပါဦးဆိုကျွန်တော်မနေ့ကလိုင်းပေါ်မှာဒီစားသားလေးကိုကျွန်တော်တွေ့လို့ကျွန်တော်ပြန်ပြီးတော့ဖတ်ပြလာပါအဲ့တော့ဒီကြားထဲမှာဒီကျွန်တော်တို့အဘာတို့ရဲ့စစ်မှုမထမ်းမနေ့ကဥပဒေကြောင့်ကျွန်တော်ထောင်ထဲချီတွေ PDF လုံငယ်လေးတွေအခုဆိုရင် PDF တက်ရင်းနေရှိမှာonline ကျလိုက်ဝင်ရောက်လာရတဲ့အတွက်အခုဆိုရင် PDF တန်ရင်တော်များများတချို့ဆိုရင်လူဦးရေများလို့လက်မခံနိုင်လို့ကျွန်တော်တန်ရင်တွေစီကိုခွဲတော်ပေးရတဲ့အဆင့်ဆိုတော့မင်းတို့စစ်ခွေးတွေရဲ့လင်ဝင်ကြီးကတော့တိတ်တော်မကြတော့ဘူးအဲ့တော့ဗာလဲမင်းတို့ဘက်ကပြောနေတာတည်ရဲတဲ့ကောင်ထွက်ခဲ့ဆိုတော့တကယ်တော့ထွက်လာအောင်အဖအေးလင်ပြစ်ကိုပေးပါအောင်နေဆိုတော့ငါတို့ကတော့မရင်ကြီးဘူးမဟုတ်ကောအဲ့တော့ကျွန်တော်ဒီနေ့နောက်မှာသတင်းကောင်းလေးကျွန်တော်စပြီးတော့ကျွန်တော်ဖတ်ပြပါမယ်အဲ့တော့ပထမဆုံးသတင်းကောင်းလေးဒီဘက်ကတော့ကျွန်တော်မော်တော်မားကြီးတည်ရတယ်မနေ့ကဒီကျွန်တော် KIA 0307စစ်စီရေးစားတဲ့နေရာစပြီးကျွန်တော်တို့ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတက်စကန်9ခုထဲမှာလည်းကျွန်တော်တို့တင်ပါရရှိထားပါတယ်အဲ့တော့ဒုတိယသတင်းကောင်းလေးတစ်ခုကတော့မနေ့ကဒီကိစ္စနဲ့ပတ်သက်ပြီးတော့ပဲသင်ကန်းညီတော်မှာရှိတဲ့ချင်းမြန်တန်ရင်ခမရ395 356 359ခုကကျွန်တော်ပူးပေါင်းတပ်ဖွဲ့တွေကမနေ့ညအထိကျွန်တော်တိုက်ပွဲတွေကျွန်တော်လေးကိုပြစ်ထန်နေပါတယ်စစ်ကောင်စစ်ဘက်ကကျွန်တော်လင်းပြစ်ကူတော့၃ချိန်လင်းချိန်တွေပဲလာပြီးတော့ပေးနေပြီးတော့ကျွန်တော်ဘက်ကလည်းနေ့လေးတော့ပြန်ပြီးတော့အင်အားပြန်စုပြီးကျွန်တော်မနေ့ကညအထိတိုက်ပွဲကကျွန်တော်လေးကိုပြစ်ထန်နေပါတယ်အဲ့တော့တတိယသတင်းတစ်ခုကတော့မနေ့ကဒီကျွန်တော်မန္တလေးမှာဖြစ်သွားတဲ့ကိစ္စပါပဲမန္တလေးကအဝင်အထွက်ကိုလည်းစောင့်ကြည့်နေတဲ့စစ်အုပ်စုရဲ့ CCTV ဒီကျွန်တော်တို့အတိုင်ဘုံကိုဖောက်ခွဲဖြစ်စီလိုက်ပါတယ်ဒီတော့ကျွန်တော်မနေ့ကလှိုင်းရဘောကျွန်တော်တင်ပြထားပါတယ်အဲ့တော့နောက်ထပ်သတင်းကောင်းလေးတစ်ခုကတော့မနေ့ကလည်းကျွန်တော်အကိစ္စကိုဖော်ပြထားပါတယ်စစ်ကောင်စီတစ္ဆာခံလေးစုပြည်သူစစ်ကောင်းဆောင်ဥွှေမင်းပြည်သူ့လီကောင်းဆောင်ဥွှေမင်းကတော့မနေ့ကမုံမပဲဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မော်တော်မှာကျွန်တော်များဗီဒီယိုဖိုင်လေးကိုကြည့်ချင်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Telegram Channel ရတော့မရှိပါဘူးအဲ့တော့ကျွန်တော်တို့ပဲ Telegram Channel ဒီမှာဒီကျွန်တော်တို့ပြစောတိကောင်းဆောင်ဥွှေမင်းကျွန်တော်မုံမပဲဖြစ်သွားတဲ့ဗီဒီယိုဖိုင်လေးတော်တော်လေးကိုပြန့်နှံ့နေပါတယ်ကျွန်တော်မော်တော်မှာတွင်ကြည့်လို့ရပါတယ်အဲ့တော့ဒီကျွန်တော်တို့ပြစောတိကောင်းဆောင်ဥွှေမင်းကိစ္စဆိုလို့ဥွှေမင်းကလွန်ခဲ့တဲ့လတွေကျွန်တော်တို့ဘုံကျုံကွန်မော့ရှိဖို့မလေးမဆမယိုင်းတဲ့စကလုံးနဲ့လေလိုင်းပေါ်နဲ့စားရဆောင်ပေးပို့လိုက်ပါတယ်အဆက်လေးကျွန်တော်ဘေးနားမှာခြာပေးထားပါတယ်အဲ့တော့ဘုံကျုံကွန်မော့ဘက်ကလည်းဒီကျွန်တော်တို့ပြစောတိကောင်းဆောင်ဥွှေမင်းကိုစာပြန်ပြီးတော့တရီပေးထားပါတယ်ဖေဖော်ဝါရီလဘယ်နေ့ရက်နေ့ဘယ်နေ့ရက်နေ့မင်းနောက်ဆုံးထားပြီးတော့ငါ့ကိုစာပြန်မဆိုစာလေးလို့ကျွန်တော်ဘေးနားမှာခြာပေးထားတယ်အဲ့လိုတရီပေးပြီးနောက်ပိုင်းမှာကျွန်တော်မနေ့ကမနေ့ကတော့တို့ပြစောတိရဲ့တော်လေးကိုအရင်နေပြီးတဲ့နောက်မှာသူ့ဘက်ကကားနဲ့ထွက်ပြေးတဲ့အချိန်မှာကျွန်တော်တို့ KIA ဘက်ကပူပေါင်းတက်ဖွဲ့တွေကျွန်တော်စောင့်ကြည့်ပြီးတော့အသင်တုတ်တင်လိုက်တဲ့အချိန်ကတော့ဗီဒီယိုဖိုင်လေးကတော့ကျွန်တော်မော်တော်မှာချင်းချင်းနေဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲတော်လိုက်တဲ့တက်ဆိုင်နဲ့ Telegram Channel တိုင်းမှာဒီပြစောတိကောင်းဆောင်ရွှေမင်းမဝိုင်းဖြစ်သွားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်လို့ရပါတယ်အဲ့တော့နောက်ထပ်တစ်ခုကျွန်တော်ထပ်ပြီးတော့ဒရီပေးချင်တာမနေ့ကလမ်းအောင်မှာပြန်လာတဲ့ကိစ္စလေးပါပဲကားမောင်းနေတဲ့မိတ်ဆွေတို့တွေတဲ့ဒရီပေးစရာရှိပါတယ်ရန်ကုန်ဘရင်တော်ကားဝင်းထဲကနေကားတော့ပြင်းနေတဲ့သူတို့ဘာမှလည်းအများကြီးမပြင်ရဘဲနဲ့ကိုတိန်းလေးတင်ကြတယ်ဆိုပြီးတော့ပတ်စံမပင်းအိမ်မပြောင်ရအောင်ဆိုပြီးတော့မိုက်ကြီးခွန်းနဲ့အုပ်စုစုရှိပါတယ်ဆိုတော့ကျွန်တော်ပြည်သူတွေကစစ်ခွေးတွေရအောင်လဲကြောက်ပါဒီကျွန်တော်မျိုးပေါ်ဒီမှာစစ်ခွေးနဲ့ပေါင်းစားနေတဲ့ပြူစောတိရအောင်ဘိုင်းရအောင်လူမိုက်တွေကိုလဲကြောက်အောင်ဆိုတော့ကျွန်တော်မောင်မားတွေစေတနာနဲ့ကျွန်တော်တတိပေးတာပါအဲ့တော့ကျွန်တော်ဒီနေ့နောက်မှာဗီဒီယိုဖိုင်လေးမလာခင်ကျွန်တော်နည်းနည်းလေးအကူအညီလေးတစ်ခုတောင်းချင်တာတော့ဒီကျွန်တော်တော်လိုင်းရေးနဲ့တော်လိုင်းရေးပဲအချမ်းကျွန်တော် YouTube Channel တစ်ခုဖြစ်ပါတယ်အဲ့တော့သူတို့ကတော့အကူအရေးနဲ့ကျွန်တော်တို့ရဲ့YouTube channel လေးကတော်လိုင်းရေးမှာတစ်ဖက်တစ်လမ်းနေအထောက်အပံ့ပြည်တဲ့ channel လေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုတဲ့ speaker လေးလုပ်ပေးပါအောင်ဆိုကျွန်တော်ဘေးနားမှာခြာပေးထားတယ်နေပြည်တော်ခစ်တဲ့ဆိုကျွန်တော် YouTube channel မှာတွားရောက်ပြီးတော့ကျွန်တော်မောင်မားတွေ subscribe လေးနဲ့တွားရောက်ပြီးတော့ဝင်းရံပေးပါအောင်လို့ကျွန်တော်ဒီနားလေးအကူအညီလေးကျွန်တော်တောင်းချင်တယ်ကျွန်တော်မောင်မားတွေပြန်ပြီးတော့ခြာပြဆိုကျွန်တော်ဘေးနားမှာ video fan လေးရဲ့ကျွန်တော်ရဲ့ video fan အောက်မှာဒီ channel ကိုကျွန်တော် subscribe လုပ်လို့ရမယ်လေးလေးပါကျွန်တော်ခြာပေးထားပါတယ်အဲ့တော့ကျွန်တော်ဒီနောက်မှာပထမဆုံးကြည့်ရမယ် video fan လေးကတော့မနေ့ကကျွန်တော်ပြောခဲ့တဲ့အတိုင်းပဲတေးရဲတဲ့ကောင်ထွက်ခဲ့ဆိုပြီးတော့ సైకో ဝဲတဲ့ကောင်တွေကတကယ်လဲထွက်လဲထွက်လာအောင်အပသာကြီးချုံပိုထဲရနေအားရမှောက်ကြည့်နေကျွန်တော်ဗီဒီယိုဖိုင်လေးလို့ကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာချုံပိုထဲနေမှာပိုးနေတာဒုက္ခဒုက္ခကြည့်ဦးအဲရောင်းလုံးလ
ဟုတ်ပါကြီးနော်ချက်ချင်းကိုအားရပြီးပေါ့ဟုတ်တော့ကျွန်တော်တို့ဒါလေးကတော့မနေ့စောကြီးလေးမှာကျွန်တော်မောင်မကြီးလည်းအရန်ကိုအားရကျင်တဲ့လေးမှလို့ကျွန်တော်ဆိုကျွန်တော်အပသာစိတ်ခွေးလေးပေါ့နော်တရေတကောင်ထွက်ခဲ့တဲ့ပေါ့နော်ချုံပိုထဲမှာကျွန်တော်ပုံးနေရအားရပေါ့ကြီးတွေထွက်လာရဆိုတော့ကျွန်တော်နောက်မှာမနေ့ကကျွန်တော်တို့ကအောင်ပွဲဖြစ်တဲ့0307ကိစ္စနဲ့ပတ်သက်ပြီးတော့မင်းအောင်လေးစိတ်ခွေးတက်ကတော့တော်တော်လေးကိုကြာရှုံးနေပြီတဲ့လေရင်ပြစ်ကူတစ်ခုပဲရှိတော့လို့ကျန်တဲ့ကိစ္စတွေကအကုန်လုံးကတော့ကြာရှုံးကန်းရောက်နေပါပြီဆိုရင်နောက်မှာကြုံမျိုးမျိုးပြောပြထားတဲ့အရှိန်မဟုတ်ပါဘူးတမိနစ်စာလောက်ပဲရှိပါကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပါနော်ဆိုတော့ KIA ကတော့ကိုတူတိုက်ပွဲပေါ်လိုက်လိုက်ပြီဆိုတော့တော်တော်လေးကိုတိုက်ပွဲပေါ်လိုက်ပြီဆိုတော့သူ့အနေနဲ့ရှေ့ဆက်ပြီးတိုက်ပွဲတွေအကြီးဆက်ပေါ်လာမယ်သဘောရှိတယ်။တက်ပေါ်နေတော့အဲ KIA နဲ့မြေရဲတိုင်းရဲစခန်းတွေကိုနောက်ပြန်ဆုတ်ပြီးမှလားမဆုတ်ဘဲနဲ့ခံတိုက်မှလားဒါမှမဟုတ် KIA ရှိတဲ့ license KIA ရ KIA ရတကယ်အရေးပါတဲ့နေရာဖြစ်တဲ့ Lizer တို့ license port တို့ Majoran တို့နော်အဲ့နေရာ၃မြို့လောက်နဲ့ပတ်သက်ပြီးတော့ KIA က KIA ရအဲ့နေရာတွေအရေးပါတဲ့နေရာတွေကိုတက်ကပြန်ပြီးတော့ countering ပြန်လုပ်နိုင်ပါလားမလုပ်နိုင်ဘူးဆိုတော့ဒါစောင့်ကြည့်ရအောင်ဆိုတော့တက်အနေနဲ့ကတော့သူ့မှာလုံးနိုင်တဲ့အစွမ်း limit ကကုန်နေပြီကုန်နေပါပြီတော့ချက်ချအောင်ဖြစ်ပါတော့သူလုံးနိုင်တဲ့ limit ကုန်နေတယ်ကျောင်းကရောက်နေပြီသူ့မှာအများဆုံးတော့၄ရေမရှိတော့တယ်ကျန်တာမှမရှိတော့ဒါပဲလေဘုံမှာတက်တယ်ရခံရတာပေါ့ခုတော့ကုလူဆက်ဆက်သွားလာဖို့တော်တော်ထက်သွားပြီအဲ့တော့လက်နက်ကင်အဖွဲ့တွေရဲ့အားကောင်းမှုကတော်တော်ကြီးထွားလာတယ်လက်နက်ကင်အဖွဲ့တွေကတော်တော်လေးအားကောင်းလာတယ်ပြီးတော့စူးစီးညီမှုအားကောင်းလာတယ်ပြီးရင်သူတို့မှာတခုခုနောက်ခံ manage တခုခုရထားဖို့ရနောက်ခံအင်အားတခုခုရထားဖို့ရဒါကြောင့်မလို့သူတို့ကဒုနယ်ပြည်နဲ့အားနဲ့အုံနေချင်းနဲ့နိုင်ငံပြည်ပြီးဆောက်ရတဲ့သဘောဖြစ်လာတယ်။အဲတော့ကြားတဲ့အချိန်မှာဘုံမတွေအောက်တန်းစားတွေဘက်ကရှုံးလာပြီးရင်ဆောက်တန်တွေကထွက်လာပြီနော်။မင်းအောင်လေးစီကွတ်တက်တယ်မှာလုံးဝကိုကြာရှုံးကန်းရောက်နေပါပြီတဲ့။လေရင်ပြစ်ကူတစ်ခုပဲရှိတော့ကျန်တဲ့ဟာတွေကအကုန်လုံးကတော့ကြာရှုံးကန်းရောက်နေပြီဆိုတော့ကျွန်တော်နောက်မှာနောက်ထပ်ဘုံမအောက်တန်းစားဇော်ဘုံရရလည်းမနေ့ကဖြစ်ဖြစ်ချင်းမှာပဲလိုင်းပေါ်တက်ပြီးတော့ငိုကြီးချက်မှရင်ဘလို့တွေလောင်ထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပါ။ကဲ။ဘုံမကြီးကိုရုံနဲ့399 399လိုက်ပေါ်တက်ပြီးတော့ငွေကြီးချက်မှလည်းပြော395ရဲ့ဟိုတော့ကရန်ယူရီကဝင်သွားပြီမပူနဲ့နော်395ရဲ့မှာပွဲကနေပြီးရေးပြီးတော့နော်အဲ့တော့လင်းပြစ်ကူတွေအများဆုံးပေးနိုင်ပါသေးလို့ပဲနော်တက်တော့ပါလို့ပြစ်ကူကတောင်းနေပေါ့မနေကျင်းဟွာဖြစ်ပါတယ်ဘာဖြစ်လဲရခိုင်ဘက်ကလည်းတမျိုးနော်ဦးဝထောင်းလိုက်ပေးရထောင်းလိုက်ဟိုတက်တီလေဒီကတက်တီလေအဲ့ဒီအစိုးကြိုးတွေကိုကျွန်တော်တက်မတော်သားမိသားစုတွေဘယ်လောက်ထိခံစားရမှာလဲမပူဆိုတော့တော့နိုင်ငံကောင်းဆောင်လှုပ်တဲ့လူတွေပေါ့နော်နိုင်ငံကောင်းဆောင်လှုပ်တဲ့လူတွေနဲ့ဘောမှာလက်ရှိတာဝန်ထမ်းဆောင်နေတဲ့လူတွေနဲ့အချိတ်ဆက်မိမိနဲ့ဟိုလှုပ်တဲ့လူထင်တာပဲနော်မသေးသေးမသေးတိုင်းဟိုဘောနော်မဖြစ်သေးမဖြစ်တိုင်းတဲ့ဟာတွေဖြစ်နေတာဟိုဖြစ်နေတာတွေ့ရတာလေကြားနေတွေ့နေမြင်နေရတယ်စိတ်မကောင်းဘူးကျွန်တော်ကိုတက်ထရဖျဲသီးတွေပေါ့နော်ဒီတက်ရဲ့ပက်ပက်ချာလဲမှာအမှဖျားကုန်းရှိရတယ်ဆိုတာမိုင်းတွေပါထောင်လာတော့ဝင်လန်းတော့လန်းကိုမိုင်းတွေပါလွတ်အောင်ဝင်လာတယ်ထွက်လာတယ်ဆိုတော့ရတက်ထဲမှာဖျဲသီးရှိတယ်ခင်ဗျားတို့တက်ထရဖျဲသီးကိုကျွန်တော်ပြောချင်တယ်အဲ့လိုပြောလာအဲ့လိုလာတိုက်ရင်ခင်ဗျားတို့ကကုချင်းစာစိတ်မရှိဘူးလားခင်ဗျားတို့ဖျဲသီးလို့တာစောက်ချောင်းမဟုတ်ဘူးတက်ထဲမှာကတက်မိသားစုတွေကလေးတွေဘာမှမဆိုင်တာတွေနော်ခင်ဗျားတို့လူမျိုးမဆွဲနဲ့ပုပ်ကူမဆွဲနဲ့ခန်းစားချက်တွေရှည်တမ်းမတင်နဲ့နော်တရရဖျဲသီးတွေနော်ဟိုလေရင်ပြစ်ကူတွေပါတယ်ပြီးလို့ရှိရင်ဟာဒီဦးမေအောင်လည်းမကောင်းဘူးလေခင်ဗျားတို့ပြောဦးမှာနော်ခင်ဗျားတို့ကိုယ်တိုင်ကအောက်တန်းကြတဲ့စစ်တပ်ထဲမှာနေပြီးတော့မှာနော်ဘုံမှာတရရဘုံတပါဝါတွေကတရရအပေါ်မှာလည်းတစ္ဆာမဆောင်သိဘူးအောက်တန်းသားစိတ်မွေးတယ်ခင်ဗျားတို့အောက်တန်းသားစိတ်မွေးနေတဲ့ပြည်ခင်ဗျားတို့အဲ့တက်မတော်ဟာခင်ဗျားတို့နော်အဲ့တက်တွေကြာဆုံးမှာကြာဆုံးမှာနော်ခင်ဗျားတို့အောက်တန်းသားစိတ်ညံ့မွေးတော့ပြောကိုရတော်တင်သတင်းကိုအပြင်ကိုပြောနော်ခမားတို့ကကောင်းကောင်းနေရလားအေးပေါ့ခမားတို့ကတခြားနေရာမှာဟိုလာတိုက်မယ်ပါညာတိနေရင်တော့ခမားတို့တခုခုတော့ခမားတို့လှုပ်ထားမှာပေါ့နော်ကဲအဲ့တော့ကျွန်တော်ဒါလေးကတော့မနေ့ကမြောက်ပြည်သင်ကန်းချင်းတို့ကိစ္စနဲ့ပတ်သက်ပြီးတော့ညာရင်းချင်းကိုဘောမအောက်တန်းစားတွေကျွန်တော်တို့ထင်ပါတယ်မနေ့ကဘောမအောက်တန်းစားတွေနိုင်ဖို့တက်ပြီးတော့ငွေကြီးချက်မှလည်းလောင်ပါဦးမယ်ဆိုကျွန်တော်တို့အောက်တန်းစားပုတုမတို့ဇော်ဖိုးရင်တို့ကျောဆိုးတို့ကျောမျိုးမျိုးတို့နိုင်ဖို့တက်ပြီးတော့ဖိပိတ်ငင်းရတာပေါ့နော်ဒါမနေ့ဒီကောင်းလေးဝယ်မခံလို့မရအောင်လေသူတို့ပထွေးမရအောင်လေစစ်ကွက်တက်ကသူတို့လေးကိုဆစ်ရှုံးနေပြီးတော့လေးပြစ်ကိုတစ်ခုပဲရှိတော့တယ်ဆိုတော့ကတခြားတဲ့ဖျဲသေးတွေကပါဝင်ပြီးတော့သတင်းတွေပေးဆိုကျွန်တော်တို့ဘက်ကထိထိရောက်ကိုနေနေနိုင်တယ်ဆိုတော့ကျွန်တော်မနေ့ပြန်ဆက်ပြီးတော့သတင်းကောင်းတွေဆက်ပြီးတော့ကြားကျွန်တော်နောက်မှာမောင်နှမတွေကိုဗီဒီယိုဖိုင်ပြီးကနေလေးမှာကျွန်တော်ရည်လဲရည်သေးခြင်းတွေကိုကျွန်တော်နောက်မှာနိုင်ငံရေးကြောင်းတက်တော်ဆောင်ရတဲ့အကူတယောက်ပဲဗီဒီယိုဖိုင်လေးရှိပါတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်အောင်ဩငါရောက်ကြတော့ပြန်လာပြီတက်တော်သွားထိုးတယ်ဆိုလေးလေးကွာမိမမုံသွားထိုးလာတာလေဟာစင်းလာပါကွာဆုတောင်းလိုက်ဆုတောင်းလိုက်အဲ့ဒါဆိုနေကဘုရုပုံသွားထိုးလာတာလူဘာကြီးမြောင်းလိုက်ပုံမြောင်းလိုက်ပုံထိုးလာတယ်ထိုးလာ
你怎么出来的？你妈出来了，你不玩玩出来了？佳姐，哎，我没人弄啊，俺让我搞上自己的哈。哎呦我的妈！你明天你收来收来，就讲没有来不好，你要问他都好了，收了个，就讲如何了？但在老农就讲没投保，就讲如何？那看比如，等哪来收了个，就讲今天，比如讲比干你嘛，就讲我们嘛的，今天收了个，就讲今天没那办理呀了，就讲明个来是的，天公里呢，就讲送到来，就讲我们嘛的，谁今天没家里没了，就讲天，就讲我了通在那边，明天咱们会拿出来，比如讲你的包呢，就讲别人来帮我们，就讲阿贝的阿贝单子比你高了，谁欠那钱，可以加嘛钱面呢，别从家往这边。